အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ခမီးတော်အနော်ရီထာမင်းတားတော်ကြံစစ်သားမဲတော်ပြင်စကလျာဏီတို့အကြောင်းကိုပြန်ဆက်ပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာအနော်ရီထာမင်းကြီးနဲ့ဝေတာလီပြည်ကအာရာချာမင်းလေးတို့ဖြစ်တဲ့ပြင်စကလျာဏီမင်းလေးတို့အကြောင်းပါခဲ့ရပုံနဲ့ကြံစစ်သားဖွားမြင်လာပုံအကြောင်းတို့ကိုပြန်ဆက်ပေးတော့မှာဖြစ်ပါတယ်စီစဉ်လင်းစားခင်မှာကျွန်တော်တို့ရဲ့ Kobe Knowledge Channel လေးကို Subscribe လုပ်ကြတဲ့မိတ်ဆွေများ Subscribe လုပ်ပေးသွားဖို့ဒေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာ။ဒါဆိုစားလိုက်ရအောင်ဗျ။ပကံမင်းဆက်60 50ရှိခဲ့ပြီးမင်းဆက်40 30မြောက်လိုက်ပကံပြီမှာအနော်ရထာမင်းနန်းတက်ခဲ့ပါတယ်။အနော်ရထာမင်းဟာနောင်တော်ကိုလှုပ်ကြံပြီးတဲ့နောက်ခမီးတော်ចောင်းကိုသွားခဲ့ပြီးမင်းပြူတော်မူပါလို့တောင်းပန်တော်မူခဲ့ပါတယ်။ခမီးတော်ကငါအတက်ရွယ်ကြီးပြီးအမောင်မင်းပြူတော်လို့မိန့်တော်မူခဲ့တဲ့အတွက်မြမတက်ခရက်389ခုနှစ်မှာအနော်ရထာမင်းဟာပကံပြည်နန်းသက်ထီးနန်းဆန်ခဲ့ပါတယ်။မင်းကြီးဟာမင်းသားမိဖုရားမူမတ်ကလန်တန်ပြင်းတို့နဲ့တကွပြည်သူပြည်သားများကိုတရားသဖြင့်အုပ်ဆိုးစီရင်တော်မူခဲ့တယ်လို့ဆိုပါတယ်။အနော်ရထာမင်းဟာမင်းဖြစ်ကိုရောက်ပြီး6လတိုင်းတိုင်းဆက်တော်မခွန်နိုင်ဖြစ်နေရတဲ့အခါမှာတရားမင်းကအခုလိုအိမ်မက်လာရောက်ပေးသွားပါတယ်ခင်ဗျာ။မင်းကြီးဒီနောင်တော်ကြီးအားပြစ်မှားမိတော့မကောင်းမှုမှခေါင်းပါစေလို့တော့ဖရာကူကြောင့်ဇေယျတို့ကိုများစွာတည်၍နောင်တော်အားအမြပေးဝေပါထိုမှတပါလဲရေတွင်းရေကန်ဆင်မြောင်းလဲချောင်းတို့ကိုလည်းများစွာပြုလို့၍နောင်တော်အားအမြပေးဝေရသည်လို့အိမ်မက်ပေးသွားခဲ့ပါတယ်အကြောင်းကတော့အနော်ရထာမင်းနဲ့စုကသေးမင်းတို့ဟာအမေသူဖေအေကွဲညီအကိုများဖြစ်ကြပါတယ်စုကသေးမင်းဟာမြမတက်ကရက်381ခုနှစ်ပကံပြီမှာနန်းတက်မင်းပြူတော်မူခဲ့ပါတယ်စုကသေးမင်းတက်တော် 50 နှစ်အရွယ်မှာအနော်ရထာနဲ့စုကသေးမင်းတို့စီချင်းတိုက်ခိုက်ခဲ့ကြပြီးနောင်တော်စုကသေးမင်းဟာညီတော်အနော်ထာရဲ့လမ်းချက်ထိုးမိပြီးကွဲလွန်အနှိမ့်ဆရောက်သွားခဲ့ရလို့ပဲဖြစ်ပါတယ်။ပကံပြည့်ရှင်အနော်ထာမင်းဟာခမီးတော်ကွန်ဆော်ကြောင်ဖြူမင်းပေးအပ်တဲ့အရိဏမလန်းအရိဏမကျိန်လုံးတိလဝတာပရမညာဥဆောင်ခြင်းနတ်မင်းငါးကြီးတို့ကိုရတော်မူခဲ့ပါတယ်။တနေ့မှာအနော်ထာမင်းဟာစောလူးမဲတော်မိဖုရားမတပါငါနဲ့ထိုက်တန်တော့မင်းသမီးကိုစပူဒီပါမြေပြင်ဝဲရှာ၍ဆက်ကြလောလို့မိန့်တော်မူခဲ့ပြီးလက်ဆောင်ပနာလူသူလက်နက်များစွာနဲ့အရရှိခွင်ကိုစေလို့ရှာပွေစီခဲ့ပါတော့လေအမတ်ကြီးယာဇတမန်ကလည်းမင်းကြီးနဲ့ထိုက်တန်တဲ့သူကိုမေးမြန်းစုံစမ်းနေခဲ့ပြီးဝေတာလီပြည့်ရှင်မင်းကြီးရဲ့သမီးတော်ပြင်စကလျာဏီဟာဂုံသတင်းကြော်စောနေခြင်းတို့ကိုကြားသိခဲ့ရပါတယ်ဝေတာလီပြည်ကိုလက်ဆောင်လက်နက်များတွားရောက်ဆက်တာခဲ့ပြီးအနော်ရထာမင်းစောမှာမိဖုရားမရှိတဲ့အတွက်ပြင်စကလျာဏီမင်းသမီးကိုတောင်းရန်လာသည်လို့ရှောက်ထားခဲ့ပါတယ်ဝေတာလီမင်းလည်းအနော်ရထာမင်းကပန်ကြားလာတာဖြစ်တဲ့အတွက်မပေးမနေတာလားကြောင့်အချွေရန်ကိုလုံးမောင်းမှရှစ်ချိန်နဲ့တကွတမီတော်ကိုကိုတိုင်ဝေါ်ပေါ်တင်ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီလိုနဲ့အမတ်ယာဇတမန်ဟာပြင်စကလျာဏီမင်းသမီးလေးကိုအထင်အအုပ်တို့နဲ့တကွပောက်ကရာမကိုခေါ်ဆောင်လာခဲ့ပါတော့တယ်။မင်းသမီးလေးပြင်စကလျာဏီဟာအစင်းအပြစ်6ပါးလုတ်ကင်းပြီးကောင်းချင်း9ပါးနဲ့လည်းပြည့်စုံပါတယ်။အသားရည်ဟာဝင်းဝါပြီးရွှေစင်းကဲ့သို့ရှိတဲ့နူးညံ့သိမ့်မွေတယ်လို့လည်းဆိုပါတယ်။တနေ့မှာအမတ်ယာဇတမန်ဟာပြင်စကလျာဏီမင်းသမီးလေးကိုမြင်ပါများပြီးစိတ်မဆောင်ထိုင်နိုင်တော့ပဲအယောတဝင်ယောနောနေလိုက်မိပါတော့တယ်အဲ့ဒီလိုနေထိုင်ခဲ့ပြီးပောက်ဂရာမကိုရောက်တဲ့အခါမင်းသမီးလေးနဲ့ရင်းနေပြီးအယောတဝင်နေထိုင်ခဲ့တဲ့အကြောင်းကိုဘယင်မင်းမြတ်ထံအချွေအရံတွေပြန်လျှောက်တင်ပြီးမင်းပြစ်မင်းတန်ခံရမှာကိုအလွန်စိုးရိမ်ပူပန်လာခဲ့ပါလေအမတ်ယာဇတမဟာဝေတာလီပြည်ကပြင်စကလျာဏီနဲ့အတူပါလာကြတဲ့ကိုလုတ်တော်အချွေအရံတို့ကိုတမျိုးတယောက်တရွာတယောက်ထားခဲ့တာအချွေအရံအားလုံးကုန်အောင်ထားပစ်ခဲ့ပြီးညဝရီကိုကြောက်လာခဲ့ပါတော့တယ်အနော်ထာမင်းကလည်းစစ်အင်ကလေးပါနဲ့ဒညဝရီကိုတွားရောက်ကပြင်စကလျာဏီကိုကြိုဆူဆက်တာလက်ခံတော်မူပြီးပောက်ဂရာမကိုပြန်တော်မူလာခဲ့ပါတယ်။အနော်ထာမင်းပြန်ခဲ့တဲ့ရက်ကိုယခုတိုင်ထင်ရှားစွာမင်းပြန်တောင်းလို့အမိတွင်ပါတယ်။အနော်ထာမင်းကြီးဟာပြင်စကလျာဏီမင်းသမီးကိုရွှေနန်းတော်သို့တွင်ပြီးအချွေအရံတို့နဲ့နန်းသွင်းဆောင်မှထားရှိစေခဲ့ပါတယ်။တနေ့မှာအမတ်ယာဇသမဟာဂျူးလွန်ထားခဲ့တဲ့ကိစ္စရက်တွေကိုမလုံမလဲဖြစ်နေခဲ့တဲ့အတွက်မင်းပြစ်မင်းတန်ကိုကြောက်ရွံ့ပြီးအကောက်ကြံလင်းလေကအနော်ထာမင်းကြီးကိုအခုလိုရှောက်တင်ခဲ့ပါတယ်ခင်ဗျာအရှင်မင်းကြီးဝေတာလီကနည်းနည်းရရတိုင်းပြည်မဟုတ်ချေရှင်မင်းကောင်းမင်းမြတ်တို့စံနေတော်မူသောတိုင်းကြီးပြည်ကြီးဖြစ်ချေပြည့်ရှင်သမီးအရင်ဖြစ်ချေကလည်းဤကဲ့သို့တိမ်တိမ်ငင်ငင်မဆက်မပေးတန်ကောင်းဘုံတော်ရှိကိုငိုး၍ဆက်တာတော်လဲမူကြီးမတ်ကြီးတို့အုတ်ကွလျက်ကတော်မရအထင်းအယအစီအပါသူကောင်းသားသမီးအလုတ်အကျွေးအထုံးနှိတ်အချုပ်အလုတ်အချဲလဲတတ်သူမပါရှိနန်းတလိနန်းစရိုက်အာသာလိုက်ထဲထဲလဲလဲပါရတင်းတီမပါထို့ကြောင့်ယခုဆက်တာလိုက်တော့မင်းသမီးဒီဝေတာလီမင်းဤတမီရင်ချာမဟုတ်တော့ပါလို့လိမ့်လေရှောက်တင်ခဲ့ပါတယ်ယာဇသမန်ရဲ့ရှောက်တင်ချက်ကိုကြားတော်မူပြီးအနော်ရထာမင်းဟာ
ဆွေးနွေးဆုံဆန်းခြင်းမရှိယုံကြည်တော်မူနေတယ်လို့ဆိုပါတယ်။ငါတို့တော်မင်းကိုမိမိသမီးကိုမဆက်၊မွေးစားသမီးကိုဆက်တယ်လို့လို့အမျက်တော်ထွက်ပြီးပြင်ဆင်ကြရနေမင်းကြီးအားအနောက်ရုံတော်မှာထားပြီးတဲ့နောက်မှာပရိမအမတ်ကိုအပ်ပြီးပရိမအရက်ကိုပို့စီခဲ့ပါတယ်။ပရိမအရက်ဟာမြန်မာနိုင်ငံစကိုင်းတိုင်းရေစကြိုမြို့နယ်ချင်းတွင်းမြို့အရှိဖက်ကန်းနီမှာတည်ရှိပါတယ်။ပရိမအရက်ကိုရောက်တဲ့အခါအနော်ထာမင်းနဲ့ရတဲ့ပရိဒရေကိုဝန်ဟာရင့်မာတဲ့အချိန်မှာမြင်းကလင်ကပြင်းထန်စွာလှုပ်နေခဲ့တယ်လို့ဆိုပါတယ်။ပောက်ခရာမပြီမှာမြင်းကလင်ပြင်းထန်စွာလှုပ်တဲ့အခါအနော်ထာမင်းကထိတ်လန့်တော်မူပြီးဟူရာဖြူဟူရာညိုတို့ကိုမင်းမြန်းတော်မူခဲ့ပါတယ်။မင်းပြူးမြည်သူမြောက်ရက်မှာပရိဒရေတဲနေသည်လို့ရှောက်တင်ကြတဲ့အခါအနော်ထာမင်းကြီးကထီနန်းဆွန့်လို့ရမယ့်အရေးကိုတွေးပြီးစိုးရိမ်တုံ့လုပ်တော်မူနေခဲ့ပါတော့တယ်။အဲ့ဒီတည်သားကတော့အနော်ထာမင်းနဲ့ပြင်ဆကလျာဏီတို့ရဲ့ရင်သွေးဖြစ်တဲ့ကျွန်တော်တို့အားလုံးသိကြတဲ့တစ်ချိန်မှာကြံစစ်သားရယ်လို့ဖြစ်လာမဲ့သူပဲဖြစ်ပါတယ်။ပြင်ဆကလျာဏီမင်းသမီးဟာနန်းစည်းစိမ်ကိုခံစားခွင့်မရခဲ့ပဲပရိမအရမှာကြီးတော်သူဆင်းနေတာနေခဲ့ရပြီးကြံစစ်သားကိုဝါမြင်ခဲ့ရတာဖြစ်ပါတယ်။မိဖျားအရာကိုမရပဲအရက်သူဘွားနဲ့ရုန်းကန်ခဲ့ရရှာမဲ့ပြင်ဆကလျာဏီမင်းသမီးလေးရဲ့ဘဝဟာတနာစရာအလွန်ကောင်းလာပါတယ်။အနော်ထာမင်းဟာထီနန်းကိုဆုံးရှုံးရမှဆိုရင်ပြီးကလေးလူငယ်လူရွယ်လူပေါင်း18,000ကျော်ကိုတတ်စီခဲ့တဲ့အကြောင်းနဲ့အနော်ရထာနဲ့ကြံစစ်သားတို့တားဖတွေ့ဆုံခြင်းအခန်းကိုနောက်ဗီဒီယိုမှာဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။ဗီဒီယိုအသစ်တွေတင်တိုင်းသိရအောင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းပုံလေးကိုနှိပ်ပေးတော့ပါအောင်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာ။